ခုဆက်လက်ပြီးတော့ကိုမြတ်ထွန်းရေးသားတဲ့ရုံမာမှုအပေါင်းတရပူဆောင်ဆိုတဲ့စောင်းပါလေးပဲဖြစ်ပါလေဒီလိုအချိန်မှာမိမိလက်အောက်ကကျမ်းမာရေးဦးစည်းကမကုနိုင်လို့အချားဆရာဝန်တွေကပြည်သူအထောက်ပံ့နဲ့ကုပေးရင်မိမိတက်ကောင်ကူညီရမှာပါယခုအကျန်းဖတ်တက်သေးကယောဂပို့ထိသူတော်မကုနိုင်ပါဘူး ဒီလိုအချိန်မှအပြင်ကကုပေးတဲ့ဆေးဝါးကိုဖမ်းတယ်ဆိုတာကအင်မတန်အောက်တန်းကြပါလေအခုအပြင်မှာထွက်ရအချိန်မှလဲအဆိုပါဒေတာတွေမှာ PDF တွေကိုရှားတာတွေဖမ်းတာတွေလုပ်ဖို့ပြင်နေပါသေးတယ်ဒါကြောင့် PDF တွေလည်းအနေအထိုင်တတိထားကြပါအပိုင်တိုက်လို့ရရင်တိုက်ပါမထီတတိတော့သွားမလုပ်ပါနဲ့ယခုအချိန်ကလော့ဒ်ဒေါင်းမို့လို့ပြေးရခက်နိုင်လို့ပါ မိမိပအုံးရှင်ကလူကို PDF ထူအနေနဲ့တတိထားကြပါသတင်းသမားတွင် ਨੇ ဖုန်းပေါ်ကစကားအလုံကမပြောပါနဲ့ဇွန်တို့ Microsoft Teen တို့လိုအီးမေးအခြေခံနေရာတွေကနေတာပြောပါ PDF ဖုန်းနိုင်ကိုစစ်ကောင်းစီမလိုက်နိုင်ဘဲအချို့သတင်းတော့များရဲ့ဖုန်းနဲ့နိုင်ငံသားကတိုက်ရိုက်ခေါ်တဲ့ဖုန်းနံပါတ်ကနေပြောင်းပြောင်းလိုက်လို့ရပါလေအားလုံးတတိထားနိုင်အောင်ပါ ဒီရိုးတော့အဖမ်းမခံရအောင်ကိုဘိမဖြစ်အောင်ကျူးစာနေပြီးကြပါရေးတော်ဘူးအောင်ရမယ်ရုပ်မာရက်ဆက်အကြမ်းဖက်ဆေးဥစုမုတ်ချကြစုံးရမယ်